ကမာကြီးရအစမ်းကျင်ပါတယ်။ဘောမြမာချန်နယ်ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်။ကမာကြီးရအစမ်းကျင်ပါတယ်။လောကကြီးမှာရှားရမလို့လူရာမရဆိုတဲ့အတိုင်းပဲတခါတည်းရန်ပြပြဆောင်ပြီးတော့ထင်ရတဲ့ဒူရီယာဘဝမှာလေပပိုင်ဆိုင်ခဲ့ရတဲ့အတိတ်တွေနာကျင်စရာဇလန်တွေရှိခဲ့ပူပါတယ်။ဒီလိုဇလန်လေးတစ်ပုဒ်ကိုရှင်ထဲမှာတင်းစီခဲ့ရင်ねရှေ့ကိုဆက်လျှောက်ပြီးအောင်မြင်မှုတွေကို
ချန်ပီယံလိဆူပလာရီကိုတိမ့်ပိုက်နေရင်အသင်းလိုက်အောင်မြင်မှုတွေတော့မကတူဦးချင်းဆူရစိတ်တွေတစ်ခုပြီးတစ်ခုရယူပိုင်ဆိုင်နေနိုင်တယ်လို့လည်းဖြစ်ပါတယ်ပြင်ပလူနေမှုဘဝမှာဆိုရင်လည်းဇနီးတဲ့အန်တိုနယ်လာရိုဂူဆိုတဲ့အတူစစ်စရာကောင်းတဲ့တာတုံးရောက်ကိုပိုင်ဆိုင်ထားပြီးတော့ပျော်ရွှင်စရာမိသားစုကမ္ဘာလေးတစ်ခုကိုတိဆောက်ထားနိုင်တာပဲဖြစ်ပါတယ်ဒါပေမဲ့လည်းဒီလိုမျိုး
ပါရင်လည်းရတဲ့မိမလာလေးတူတာအသေးကွဲရဘူးတဲ့ဆိုတာကလည်းအားအသင့်စရာဖြစ်ဖြစ်တစ်ခုဖြစ်ခဲ့ပါတယ်လီယိုနယ်မက်ဆီကိုအာဂျင်တီးနားနိုင်ငံရဲ့မြို့ငယ်လေးတစ်မြို့ဖြစ်တဲ့ရိုဆာရီယိုမြို့မှာပဲဂျန်နေခဲ့ရဖြစ်ပါတယ်မက်ဆီဟာသူ့ရဲ့အင်ဂျင်နီယာချင်းမကာရီနာလမ်မိုဆွဲကမာလီကိုအဲ့ဒီခါတည်းကတန်ရုံးစဉ်ရှိနေခဲ့တယ်လို့မကာရီနာကတော့အာဂျင်တီးနားရုပ်သက်တစ်
ဒီနေ့ကျွန်တော်တို့ကမက်ဆီရိုကိုဖျက်ဆီးခဲ့တဲ့အခါမှာမက်ဆီရိုကနေပြီးဆိုသူတို့အူလဲဖြစ်ပါတယ်မက်ဂါရီနာကိုချေးရေးဆိုခဲ့ပေမဲ့မက်ဆီလိုချင်တဲ့အဖြစ်ကိုတော့အချက်ချင်းမရခဲ့ပါဘူးအဲဒီနောက်မက်ဆီဟာအလယက်ခွင့်ပြန်လာတဲ့အခါတိုင်းမှာရိုဆာရီယိုမြို့ကလေးမှာရှိရဲမက်ဂါရီနာနဲ့အတူအချိန်တွေကိုကုန်ဆုံးလို့ရှိပါတယ်ဒါပေမဲ့သူတို့နှစ်ဦးရဲ့တွေ့ဆုံမှုဟ
man mitasu da tabe shikera ba. Di che ga le thuro na u ye ache ye go shit sat po jan ja si ga de ache che be phit par de. Da bien Messi ye mi ba ri ga le thuro ye ta shi ye go a naw shat phit ma so de twet Messi go margarina ne shit ma sat po tai ton ga ja ba de. တခြားတစ်ဖက်မှာလည်းချမ်းသာတဲ့မာဂါရီနာရဲ့မိဘတွေကနမဲမကြီးသေးတဲ့ဘောလုံးသမားလေးတစ်ယောက်နဲ့သူတို့သမီးကိုသဘောမတူနိုင်ခဲ့ကြပါဘူး။ဒါပေမဲ့မက်ဆီကတော့သူတစ်ဖက်သက်ချစ်နေရတဲ့သူ့ရဲ့အချစ်ဦးကိုအလွယ်တကူမေ့မပြစ်နိုင်ခဲ့ပါဘူး။ဒါပေမဲ့မက်ဆီရဲ့အတောင်နဲ့အမေဟာတရက်မှာတော့မာဂါရီနာကိုနောက်ရောင်ခံလိုက်ပြီးတော့ကောင်းလေးတစ်ယောက်နဲ့တွဲသွားတွဲလာလုပ်နေတဲ့ပုံတွေကိုဓာတ်ပုံခိုးရိုက်ပြီးမက်ဆီကိုပြသခဲ့ကြပါရဲ့။ဒါဟာသူတို့နှစ်ဦးရဲ့ဂျာကအချောင်းတစ်ခုဖြစ်ခဲ့ပြီးတော့အသက်ရွယ်ငယ်သေးတဲ့မက်ဆီတယောက်သူချစ်တဲ့ရိုဆာရီယိုမျိုးလေးကိုစိတ်နာသွားခဲ့ပါတယ်။ဒါပေမဲ့လည်းမာဂါရီနာကတော့ဒီတပ်ပုံတွေဟာအလိညာတသက်သာဖြစ်ကြောင်းဒါပြင်သူမရဲ့မိသားစုနဲ့သူမရဲ့ခုံတိတ်ခါကိုပါထိခိုက်စေခဲ့တဲ့အကြောင်းကိုရုပ်သံအင်တာဗျူးတစ်ခုမှာရှင်းလင်းပြောကြားခဲ့ပူပါတယ်။ဘသူမားတယ်ဘသူမန်းတယ်ဆိုတာကတော့တိကျမသိရပါပဲ။နှစ်ယောက်စလုံးကတော့အခုချိန်မှာကိုယ်ပိုင်ဘဝရည်နဲ့ယက်တည်နေကြပြီဖြစ်ပါတယ်။မက်ဆီရဲ့ပြည်သက်တွေတိကျတဲ့အတိုင်းပဲအရင်ချိန်တွေကရိုဆာရီယိုရဲ့လမ်းမကြီးပေါ်မှာတိမ်ငယ်စွာနဲ့ယက်တည်နေခဲ့ဘူးတဲ့မက်ဆီဟာအခုချိန်မှာတော့ကမ္ဘာကျော်ဘောလုံးသမားတစ်ယောက်ဖြစ်နေပြီးမက်ဆီရဲ့လက်ရှိဇနီးအန်တိုနီလာရိုကူဆိုနဲ့အတူ2009ခုနှစ်ကတရားဝင်လက်ထပ်ခဲ့ပြီးတော့တာရဲမိသားစုပွားလေးကိုပိုင်ဆိုင်နေနိုင်ပြီလည်းဖြစ်ပါတယ်။တခြားတစ်ဖက်မှာလည်းမာဂါရီနာကတော့အောင်မြင်တဲ့ Instagram model အဖြစ်ယက်တည်နေပါတယ်။သူမရဲ့အကောင့်မှာလည်း follower ပေါင်း2,000နီးပါးရှိနေခဲ့ပြီဖြစ်ပါတယ်။ဟိုးရင်ကတည်းကလာသွေးကျွနေတဲ့မာဂါရီနာကိုမက်ဆီတယောက်တိုက်ဆိုင်မှုတွေရှိလာတဲ့အခါတိုင်းမှာသတိရနေမလားဆိုတာကလည်းသူတယောက်ပဲသိနိုင်မှာလည်းဖြစ်ပါတယ်။ဒါပေမဲ့လည်းမြက်ခင်းစနစ်ထက်မှာပြန်မဲ့ကစားသမားတွေကိုအလဲလဲအကွဲကွဲတွေနဲ့ဖျူဖျဲဖြစ်အောင်လှည့်စားနိုင်တဲ့ဘောလုံးမော်ဆရာတဆူမက်ဆီကတော့ငယ်စဉ်အချိန်တုန်းကသူကိုယ်တိုင်လည်းမိမလာလေးမာဂါရီနာရဲ့လှည့်စားခြင်းကိုခံစားခဲ့ရတာလည်းဖြစ်ကောင်းဖြစ်နိုင်ပါတယ်။ဒါပြင်မက်ဆီငငယ်ကစင်ရဲလုံးတဲ့အတွက်သူတို့သမီးနဲ့သဘောမတူနိုင်ခဲ့တဲ့မာဂါရီနာရဲ့မိဘတွေလည်းအခုချိန်မက်ဆီရဲ့အောင်မြင်မှုတွေကိုသာမြင်ရမယ်ဆိုရင်တော့နောက်နောက်ရနေမှလည်းအသေးချပါပဲ။ဟုတ်ကဲ့ပါကျမတို့ရဲ့ဘောမြင့်မိုင် channel ကနေပြီးတော့အခုလိုမျိုးစိတ်ဝင်စားစရာအာဂတာသတင်းနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုမြင်းနဲ့တက်ဆက်ပေးမှာဖြစ်တဲ့အတွက်ပရိသတ်တွေအားလုံးကအောက်မြို့အားပေးကြည့်ရှုနိုင်ပါတယ်ရှင်။